mingla ba chanaro ye channel ga ni pye tin ye da loki pinya boudha dhamma budhu da mya go tin set pe ni da ma lo channel le go subscribe lout tha pe ba khanya di kane ma le so jo go da phit sei nai ne tit da ri a chang ne kaung jo chan da mingla ro go pe de tit da ri a chang go pyo pya pe ba me ka ba loka ta khu long twin kaung jo chan da a twat ma tong tin daw tit da mya ကဘာလောကတစ်ခုလုံးမှာကောင်းကျိုးချမ်းသာမင်္ဂလာအပြာပြာတို့ကိုမပေးနိုင်ဘဲဆိုးကျိုးကိုသာပေးနိုင်စွမ်းသောတစ်သားနှင့်တစ်သည်များကိုထပ်မံ၍ပြဆိုလိုက်ပါမည်မိသားစုအိမ်တော်စုအဖွဲ့အစည်းတစ်ခုအနေဖြင့်မတုံးကောင်းသောတစ်သားများမှာ1သမာသာ2ထနောင်းသာ3ထိန်သာ4ထန်းသာ5အုံသာ6ပေသာ9ဖြောက်စိတ်သာ8လိန်သာ9ကနဆူသာ30ဒန်းသာ17ဩဇာသာ၎င်း17မျိုးသောတစ်သားများဖြင့်ဖျားရုပ်ပွားပုံတော်များစေတီတော်များယဟန်ရုပ်ပုံတော်များဝိဇာရုပ်များနတ်ရုပ်များမထုလောက်ကောင်းပါထို့အတူပင်၎င်းတစ်သား17မျိုးနှင့်ဖြစ်စေတစ်မျိုးမျိုးကိုဖြစ်စေဖျားထုခြင်းဖျားစင်လှုပ်ခြင်းယဟန်တာပုံထုခြင်းဝိဇာပုံထုခြင်းနတ်ရုပ်ထုခြင်းပရီးလှုပ်ခြင်းမျက်နှာစာနဖူးစည်းလှုပ်ခြင်းလေကားလှုပ်ခြင်းတို့ကိုမထုလှုပ်မပြုလှုပ်ကောင်းပါအိမ်အတွင်း၌လည်းနေ့စဉ်မသုံးကောင်းသုံးမိပါကတက်ခိုက်တက်ခြင်းကြောင့်လောကီနည်းအရစိတ်ဆင်းရဲစရာစိတ်ရှုပ်ထွေးမှုများစွာဝင်လာနိုင်ပါသည်ဒဏ်ရာနာတရားရပြီးကျန်းမာရေးများချွတ်ယင်းလာတတ်သည်လက်လာဘများပိတ်တတ်သည်အိမ်တွင်းရေးစုဘူးမှုကရောင်းကစားကမောက်ကမဖြစ်တတ်သည်ဟုမှတ်သားကြရန်ဖြစ်ပါသည်ကောင်းကျိုးချမ်းသာမင်္ဂလာဒုက္ခများကိုပေးစွမ်းနိုင်သောတေတာများ1လင်းလွန်းသာ2မကြီးသာ3ဧကရက်သာ4ကန့်ကော်သာ5စီးဖြူသာ6အင်ဂျင်သာ9တပြေသာ10ပရောက်သာ9ကြီးသာ10ကရမတ်သာ11လက်ပံသာ12လိန်မော်သားတို့ဖြစ်ပါသည်၎င်းဆန်တမျိုးသောတစ်သားများသည်ကောင်းကျိုးချမ်းသာမင်္ဂလာဒုက္ခများစွာကိုပေးစွမ်းနိုင်ပါလိမ့်မည်ဖျားထုခြင်းယန္တာပုံထုခြင်းဖျားစင်လှုပ်ခြင်းပရီးလှုပ်ခြင်းကြောင်းဆောင်လှုပ်ခြင်းစသောကောင်းသောပုံတော်ရုပ်ထုတို့ကိုပြုလုပ်အပ်ပါသည်မင်္ဂလာအပေါင်းနှင့်ပြည့်စုံ၍ကြသည်မင်္ဂလာအဖျားဖျားပြည့်စုံနိုင်ပါလိမ့်မည်ဟုမှတ်ယူကြရန်ဖြစ်ပါသည်မူရင်းရေးသာသူတီမြို့ဝေဘုံလာရာမဆရာတော်ကြီးဟိတတိဋ္ဌိပကာသနီချံယခုဘီယိုမှာပါဝင်တဲ့ယုတ်တန်တပ်ပုံစာသားများအတွက်မူရင်းဖန်တီးသူများကိုခွဲတက်ပေးပါရယ်ဗီဒီယိုအသစ်များကြည့်ရှုဖို့အတွက် Subscribe လုပ်ပေးသွားပါဦးအဆုံးထိကြည့်ရှုနားဆင်ပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါရယ်နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ကြပါမ